ပြင်ဦးလွင်ရဲ့အေးချမ်းတဲ့ထင်းရှူတောအုပ်လေးထဲမှာပြီးပြည့်စုံတဲ့ကော်ဖီတစ်ခွက်အတွက်အသက်ဝင်လှပတဲ့ပြိုးပင်လေးတွေကိုကျွန်တော်တို့စတင်ပြုစုပြောထောင်ပါတယ်အချိန်အခါရာသီရဲ့ပြုစုပြောထောင်မှုအောက်မှာတော့အကောင်ဆုံးအရသာပေးစွမ်းနိုင်တဲ့ရဲရဲတော့ကော်ဖီသီးလေးတွေအဖြစ်ရင့်မဲ့လာပါပြီတဘာဝနေအောင်ကြီးရဲ့အောက်မှာကော်ဖီရဲ့မူလအရသာမပြတ်စေဖို့စနစ်တကျအချောင်ခံပါတယ်ဂရုတစိုက်အခွန်ချွတ်ယူလိုက်တဲ့အခါအဖိုးတန်လာတဲ့စိမ့်ပန်းပန်းကော်ဖီစိတန်တန်လေးတွေကိုရရှိလာပါတယ်ပြည့်စုံတဲ့အထီးအတွေ့အတွေ့မွေးညံ့နှံ့တွေပေါင်းစုပြီးနူးညံ့တဲ့ကော်ဖီမုန့်လေးတွေအဖြစ်ဖန်တီးလိုက်ပါတယ်တင်းရဲ့နေ့ရက်တိုင်းကိုလွေးထွေးမှုတွေခွန်အားတွေနဲ့ပြည့်စုံစေဖို့ပီတီကော်ဖီတစ်ခွက်နဲ့အစပြုလိုက်ပါသင်ရဲ့တနေ့တာကိုပြည့်စုံစေမှာပီတီကော်ဖီပါ